ဤကျင်းနိုင်ငံနိုင်မြေကံကမျိုးမျိုးဖြစ်တဲ့လူစာမျိုးအနီမှာလွန်ခဲ့တဲ့နှစ်ပေါင်း3000ကျော်ကအရေးပါထင်ရှားခဲ့တဲ့ရွှေပရင်းတွေတယောက်ရဲ့အုတ်ဂူတင်ညာတစ်ခုကိုဤကျစ်ရှေးဟောင်းသူတွေကအရှာဖွေတွေ့ရှိခဲ့ပါတယ်။သူဖို့ရရှိတဲ့အထက်မှာကောင်တလာနဲ့အတူရုပ်ထုတွေမမ်မီရုပ်အလောင်းတွေနဲ့ရဲနာတွေကိုပါတွေ့ရှိခဲ့ရပြီးအခုတွေ့ရှိမှုဟာနောက်ဆုံးအရေးပါတဲ့တွေ့ရှိမှုတစ်ခုဖြစ်ခဲ့ကြောင်းမလေးရှားသတင်းစာသင်္ဘောမှာရေးသားဖော်ပြခဲ့ပါတယ်။အခုသူဖို့ရရှိတဲ့ရှေးဟောင်းဂူတင်ညာဟာBC 15ရာစုဝန်ကြီးငံကအီဂျစ်တို့ရဲ့ဆက်ရှိဆက်မြောက်ဘုရင်လက်ထက်ကဖြစ်တယ်လို့အီဂျစ်ရှေးဟောင်းသုတေသနဝန်ကြီးဌာနဝန်ကြီးခါလတ်အယ်အနာနီကပြောဆိုခဲ့ပါတယ်။အဆိုပါသူ့ဘော်တွေ့ရှိရတဲ့တင်ကြိုင်းညံမှာဝင်းတစ်ခုနဲ့အတူနိုင်ငံလှိုင်ကောင်းတစ်ခုပါရှိပြီးအဲဒီမှာရွှေပရင်ပညာရှင်အာမီနီမက်နဲ့သူ့ဇနီးတဲ့အပါဝင်သူ့သားတွေတဲကတအူတို့ရဲ့ရုပ်ထုတွေပါဝင်ပါတယ်လို့ဝန်ကြီးဌာနရဲ့သတင်းထုတ်ပြန်မှုမှာပါရှိပါတယ်။အီဂျစ်နိုင်ငံကရှေးဟောင်းအမွေနှစ်တည်းဟာကမ္ဘာလက်ကြီးတွေအပေါ်ဆွဲဆောင်မှုတစ်ခုဖြစ်ပြီးအခုတွေ့ရှိမှုအသစ်ဟာလည်းဆွဲဆောင်မှုအသစ်တစ်ခုဖြစ်လာမှဖြစ်တယ်လို့သတင်းဌာနတွေကဖော်ပြခဲ့ကြပါတယ်။ပြီးခဲ့တဲ့2011ခုနှစ်တမရာဟောင်းမူဘာရက်အစိုးရကိုဖျောက်ချတဲ့ဆန္ဒပြမှုတွေနဲ့အတူအီဂျစ်နိုင်ငံရဲ့ကြီးသွားလုပ်ငန်းဟာထိခိုက်ခဲ့ရပါတယ်။အစိုးရအကြံဖတ်တွေရဲ့ဘုံဖောက်ခွဲတိုက်ခိုက်ခံရမှုကလည်းနိုင်ငံခြားသားကြီးသွားတွေကိုအဟန့်အတားဖြစ်စေခဲ့ပါတယ်။အခုနောက်ပိုင်းမှာတော့အီဂျစ်ကြီးသွားလုပ်ငန်းပြန်လည်မြင့်တက်လာခဲ့ပြီး2019ခုနှစ်ပထမ9လအတွင်းမှာကြီးသွားလုပ်ငန်းကအကွန်ဗန်နံငွေဟာအမေရိကန်ဒေါ်လာ 3.5 ဘီလီယံထိရောက်ရှိမြင့်တက်ခဲ့ပါတယ်လို့အာဏာပိုင်တွေကပြောဆိုခဲ့ပါတယ်။ဒါဟာစီးပွားရေးကဏ္ဍမှာပတ်သက်မိခိုမှုတွေရှိနေတဲ့နိုင်ငံသားငွေကြေးစီစဉ်မှုနဲ့လုံခြုံရေးခွင့်လန်းတွေအတွက်ကောင်းမွန်တဲ့သတင်းပဲဖြစ်ပါတယ်လို့နိုင်ငံတကာသတင်းဌာနတွေမှဖော်ပြခဲ့ကြပါတယ်။